ရန်ကုန်ပြည်သူ့ဆေးရုံအသေးဆောက်လုပ်မဲ့မြင်းနေရာမှာပုဂ္ဂလိကဆေးရုံဆောက်လုပ်ခွင့်ပြုထားတဲ့စီမံကိန်းကိုဆိုင်ငံ့ပေးတာမျိုးထက်အပြီးသက်ရပ်ဆိုင်ပေးဖို့ကိုကျမရေဝန်ထမ်းတွေနဲ့ပြည်သူတွေကလှူလာနေကြပါတယ်။လင်းဆက်အောင်သတင်းပေးပို့ထားပါတယ်ရှင်။ ရန်ကုန်ပြည်သူ့ဆေးရုံကြီးတိုးချဲ့ဆောက်လုပ်မဲ့မြင်းနေရာမှာပုဂ္ဂလိကဆေးရုံဆောက်လုပ်ခွင့်ကိစ္စနဲ့ပတ်သက်ပြီးတော့ပြည်ထောင်စုအစိုးရကဆိုင်ငံ့ခဲ့ပါတယ်။ဒီလိုဆိုင်ငံ့ခဲ့တာနဲ့ပတ်သက်ပြီးတော့ကျန်းမာရေးဝန်ထမ်းတွေနဲ့ပြည်သူတွေကဆိုင်ငံ့တဲ့အဆင့်ကိုလိုချင်တာမျိုးမဟုတ်ဘဲနဲ့အပြေးပိုင်ရက်ဆက်ပေးဖို့အပြေးပိုင်ရန်နာပေးဖို့ကိုလိုချင်န
ပါလို့လဲဆိုတော့ဒီနေရာဟာပြည်သူအားလုံးအတွက်ကျမတို့ပြည်သူပိုင်စေယုံကြီးစောက်ဖို့ရအကောင်းဆုံးအသင့်တော်ဆုံးနေရာတစ်ခုဖြစ်လို့ပါပဲမြန်မာနိုင်ငံမော်တော်ကားရောင်းဝယ်ရေးတင်ကပုဂ္ဂလိကစေယုံဆောက်လုပ်ခွင့်ရထားတဲ့ဗိုလ်ချုပ်အောင်ဆန်းလန်းနဲ့ပြည်လန်းတော်ကအခုနေရာမှာအရင်ကမော်တော်ကားရောင်းဝယ်စကန်လုပ်ခဲ့တာဖြစ်ပြီးအစိုးရအနေနဲ့ပုဂ္ဂလိကစေယုံကိုဆက်လက်ဆောက်လု
င်သာမှုရှိလို့ရှိပါတယ်ပြောတာကျွန်တော်တို့ကတော့အခုမှသိရတဲ့ကိစ္စဒါကိုကျွန်တော်တို့အပြင်းထန်ကန့်ကွက်မှာဘာလို့အပြင်းထန်လဲဆိုပြည်သူစေုံစောက်ဖို့ဆိုပြီးကျွန်တော်တို့ကဒါကျွန်တော်ဖယ်ပေးလိုက်တာရန်ကုန်မြို့တော်စီမံသားရေးကော်မတီကလည်းပြည်သူစေုံစောက်ဖို့ဆိုပြီးတော့ကျွန်တော်တို့ဖယ်ခိုင်းတော့ကျွန်တော်တို့ကလည်းဒါငြိမ်းချမ်းစွာနဲ့ကျွန်တော်တို့ကဖယ်ပေးလိုက်တာပုဂ္ဂလစေုံတကယ်တမ်းစောက်မယ်ဆိုကျွန်တော်ဖယ်ပေးစရာအကြောင်းဘာမှမရှိဘူးကျွန်တော်တို့ကရန်ကုန်မြို့တော်စီမံသားရေးမှာပုဂ္ဂလစေုံစောက်လို့ပိုင်ခွင့်တင်ထားတာမရှိသလိုမြို့တော်စီမံသားရေးကခွင့်ပြုထားတာမျိုးလည်းမရှိဘူးလို့ကော်မတီဝင်တူကပြောပါတယ်ကျွန်တော်တို့မင်းရဲကြော်စွာလမ်းနဲ့ပြည်လမ်းတောက်မှာရှိတဲ့ကျွန်တော်တို့စေယုံကိစ္စဖြစ်ပါတယ်ဒီစေယုံကိစ္စနဲ့ပတ်သက်ရင်ဒါနိုင်ငံရေးရင်းနှီးမြှုပ်နှံမှုလုပ်တဲ့ကိစ္စတူပါအဲ့လိုနိုင်ငံရေးရင်းနှီးမြှုပ်နှံမှုလုပ်ရင်လေကျွန်တော်တို့ရန်ကုန်မြို့တော်စီမံသားရေးကော်မတီရဲ့စီမံခန့်ခွဲပိုင်ခွင့်ရှိတဲ့နော်ကျွန်တော်တို့ရဲ့ဒီမြို့နယ်ပြင်မှာကြားရောက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့သဘောထားမှတ်ချက်နဲ့တောက်ခံမှုလိုအပ်ပါတယ်အဲ့ဒါလေသဘောထားမှတ်ချက်ဘာမှမတောက်ခံတာပေါ့မတောက်ခံဘဲနဲ့သူရင်းနှီးမြှုပ်နှံမှုသူ့အိုက်သူဖွင့်ပေးလိုက်တာဖြစ်ပါတယ်အဲ့ဒါဖြစ်တဲ့အတွက်အဲ့ဒီလုပ်ငန်းရှင်တို့ဒီရပဲကျွန်တော်ပြောချင်ပါတယ်ခင်ဗျားတို့တည်တည်ချာချာလေးလာပါစမ်းစစ်ပါဥပဒေနီးဥပဒေတရားလိုက်လာလေးလာပါအဲ့ဒီဥပဒေနီးဥပဒေတိုင်းလှုပ်လို့နော်မှန်မှန်ကန်လှုပ်ရတာနဲ့မဖြစ်ထွန်းဘူးဆိုကျွန်တော်ကြိုက်တယ်လို့ပြောအခုခင်ဗျားတို့အခုလှုပ်နေတဲ့ပုံစံကအပေါ်အပွဲစီအထက်ပုံကူဆိုတဲ့ပုံကူတွေနဲ့ပူပေါင်းပြီးတော့ဓာတ်ကြီးကိုဖျက်အောင်လှုပ်သွားတယ်ဆိုတာပဲရှိခဲ့တာခင်ဗျားတို့ပြောတယ်လို့ကျွန်တော်တို့ရဲ့စီပင်ကိုလည်းယနေ့ထက်ဒီဘာသဘောထားမှတ်ချက်မှလည်းမတောင်းခဲ့သေးပါဘူးအဲ့တော့ကျွန်တော်တို့သဘောထားမှတ်ချက်ကိုမရမချင်းခင်ဗျားတို့ဆက်လုပ်လို့မရဘူးလို့ပြောချင်ပါတယ်ပြောင်စုအစိုးရကသူတို့အစိုးရအနေနဲ့ရန်ကုန်ပြည်သူ့စေယုံကြီးကိုပုံလိောက်ကိုလွှဲပြောင်းတဲ့စီမံကိန်းပါဝင်စီမံကိန်း68ခုကိုနောက်တက်လာမယ့်အစိုးရတရားမှဆွေးနွေးဖို့ဆိုင်ငံ့ခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်လင်းစင်အောင်ကရန်ကုန်ပြည်သူ့စေယုံကြီးကိုတိုးချဲ့ဆောက်လုပ်မယ့်မြင်နေရကနေသတင်းပေးပို့လိုက်တာဖြစ်ပါတယ်